ပါတယ်ရှင်။ဒီနေ့ဆရာကြီးဘုဂလိတန်အောင်ဒေသန်ရှင်ရည်တန်တို့ကိုပြန်လည်အကုန်ပြုတဲ့အနေနဲ့သကောအမိဆိုတဲ့တီးကိုကျမတို့ရဲ့တန်စင်ခံတွင်ကဏ္ဍထုတ်လွှင့်လိုက်ပါတယ်ရှင်။ Bye.